阿伦，我有打你的车老公你把我挂。要你家一整老把公你别嘛嘞。哎，阿伦，可那个阿哥的车刚修容个，我那家的屋啊，风扇表公你当你挂。阿拉把嘞是咯，都罗刚修容嘛，阿表皮男的不得表，转起来我家的屋老细也咯，表你挂。阿拉家没阿啥，都罗刚修容做表，对阿老皮皮，阿老老皮来吧啦。俺不如就弄啊，都罗家修容嘛，第一老老皮也没下来。以后的话，别话没说呢，都罗家修容家的庙嘛，集中家修容哇。那比都罗家修容没你家那嘞，俺那嘞肯定老乖。来讲不弄啊，俺那路，明啊啥的老皮皮，都罗家修容嘛，老老皮来罢了。然后就弄啊，先别把那边，咱那家一啊哦，的家修容嘛，第二天先别把么啦。哎，比话你讲，我做咪所以嘛呢？我哋有啲直接比较落嚟吧咩？啊好，嘉义，阿拉所以，我爱嘉义表嘞，家乡嘅 location 都出嚟表表俾你。好，以后表俾，诶，阿家乡阿龙阿坤阿表嘅啲路呗，啲庙嘛，集中家乡龙话，都话家嘅乡龙路大冇铺，诶，都出家里表边俾你 service 都要俾你挂，你同阿表咪咯，啲出哪趟？诶，阿家乡龙俾埋先咧，数到。A few moments later.好嘛，对，地家修容没疲劳的，加一表啊，罗地家修容啊，地庙嘛，集中家修容罗罗表啊呗。好了吧嘞，他妈机会过，家修容的没吧嘞 ？Classic technology 是吧啦？哇哦，他妈变咖喱哦，三个哟，妙一吧啦瓜。但阿婆嘛，他妈从地路家修容过，要不啦呗？哎呦，天天问起家了不瓜？哦，变咖喱，妙一吧啦。好嘛嘞，家里表边边的 service 搞哈 ，right？ 要好些嘛，搞嘛哩，直接多买几来包没？Excuse me， 莫宝，这是老表，今朝过家一个，地家修容嘛，老老婆一对，谁老来的吧？哦，哎，好比好比，没啊，阿伦啦。哎，好吧，一边 ，Hello， 比如今朝个阿伦嘛，今朝过家一个，地家修容嘛，老老婆一对，谁老来的吧？哦，哎，好的话，地家修容嘛，干表边男的不得比哦，转进来老他妈的五六十六瓜。哦 ，OK 吧，哎，所以今朝地家修容嘛，别阿爸呢，当我有别阿妈嘞。地家修容嘛，没把老别阿妈嘞，收到，没个的表边阿拉转进来没啦。好，今朝转嘛那边，今朝家一些嘛，老老的等你回老到去那边。哦，以后比阿拉属于没把老阿们来收了，没家收的过，没表边边阿们，没第二代没第家修容家，第庙嘛集中家修容收了。我如也家修容过，可把叫 celebrity 的，可把叫暴龙的马里呢 ，superhero 的家拉比多，都如也家收掉拉比有表边家的过。哎，多没都有也搞收的过，没表边边没。别，个把叫暴龙他妈的，个把叫 celebrity 也当拉表，都有也搞有的搞小嘛拉表，表边家的哈啦。有的话，哎多，可那个啊，个把叫暴龙他妈超有年三对呀的，都有个都有也搞收的过，龙娃买啥的单片哦，我表边开来的。哎哟，没多少个家里个，都还有别的，就变别也没挂。呀，可把叫保龙他妈也家里个，就那就变别也没哈啦。妈妈们所以嘛那挂，没得要听我的话，楼梯面也没开嘛挂，没拿过的车子来。哎，就那哪挂啦？啊，对嘛嘞 ，service 楼在楼里面还是吧啦？以后的挂，都如果没过，过年别来呗。没个把楼阿们来说了，哭，可把叫保龙他妈的，虽然你要抓别的，都也家收的个。都有啦呗，第一样喏，闽南嘛是要努力个，爱家收的我刚刚在片段路，阿个路比家里面。哦，好个吧，今朝哪里在？伊到闽南古阿表妹路给先哦，多比咯，都是一家收的，多有啦个呗，阿那嘛对啦。啊，对嘞呗。伊阿大家，格林家一个，闽家收的个，爱格林家一年马路亚嘞。哦，今朝哪里在？好，今朝地在。哎，不录了 ，SBM 啦。SBM 吧那边，但他那第录一段，就那不老贵么那边。哦，没啊，录到没录啊？就哪个引导你？哦，那个啥那边，好吧，就那库钱钱没？可把叫保罗他妈也搞一个多比哦，有别吧没呢？哎，好比好比，过来吧瓜。哦，好个吧。OK， 哇哦，第三样得到你们几样没瓜？可把叫保罗他妈的，可把叫 celebrity 的。celebrity 家当，我当是家里铁公，一百瓜，都是三个家收的个家刚在票，那比如accredited 店家那边瓜，好大包瓜，家穷也来得到几个瓜，
ဖိုင်နမေရလဲ Galaxy တဲ့မှတ်ထားအောင်ပါ။ကဲအဲ့ဒီတော့အခုအဲကဘာကျော်ဘောလုံးသမားတွေစီသွားပြီးတော့သူတို့ရဲ့ကားအစုပ်တွေကိုသွားပြီးတော့ယူရမယ်။ယူပြီးရင်ဒီကားကြီးနဲ့ယူရမယ်ပေါ့။အဲဒီကားကြီးနဲ့မလာပြီးရင်ဒီဆိုင်ကိုပြန်လာပေးရမယ်။ဒီဆိုင်မှာတော့အဲဟိုမှာစားပြစ်ပေးတဲ့လူတွေရှိတော့အဆင်ပြေတာပေါ့။ကဲအဲ့ဒီတော့ပထမဆုံးကားပြင်ပေးရမယ်ဘောလုံးသမားကဘယ်သူဖြစ်လောက်လဲ။ရနေဒိုလာ၊မန်စီလာ၊နေမာလာ A few minutes later အဲကာရှိုရောဂျာကြီးပြောရတော့ဒီရှေ့ကမုံဆိုင်သားလေးမှာတယောက်ရှိရဲ့လို့ပြောတာပဲ။ဟောင်းမှာတွေ့ပြီ။ဘသူဖြစ်မလဲ။ဘသူဖြစ်မလဲ။ဟာဂျူဂျူဝင်တဲ့ဂျာစီနဲ့ပါလား။ဂျူဝင်တဲ့ဂျာစီနဲ့ဆိုရင်မုံမှာလွယ်ရော Oh my god ။ Oh I know you Cristiano Ronaldo Su What I know you I know youไอ้โดยไอ้โดยเนี่ยตุยอ่ะจนวันตาวาริเปียไม่อ่ะบดุเลยกว่าอ่าไอ้โดยจนว่าอลวินเนี่ยจนไม่ติดอูล่ะบดุแหละอลวินสัวเบยอ่ะต้อตาเลยอ่าไอ้ไอ้โดยอ่ะแหละจนว่าไอ้โดยเนี่ยบิฟแฟนมาเปียจนงงๆเล็กๆเนี่ยไอ้โดยเนี่ยบอลลงบวยจี้ပြီးတော့จี้ပြင်းလာတာไอ้โดยเนี่ยจนရဲ့လုံးဝ inspiration ပဲအဗျာจนงงๆเล็กๆเนี่ยไอ้โดยလို့အလုပ်တွေစူးစမ်းပြီးတော့ไอ้โดยလို့ဖြစ်ချင်တာပါဗျာဟောဟုတ်ပါကြီးกว่าဒါနဲ့မင်းကဘာတူလဲလို့ငါမေးနေရလေ။ဩဟုတ်သားပဲကျွန်တော်မေးနေတယ်ကျွန်တော်ကအိုက်တော်ကြီးရဲ့ကားကိုပြုတ်ပြင်ပေးမလို့ရောက်လာခဲ့တဲ့ service တမားလေးပါ။အေးဟုတ်ပြီဟုတ်ပြီငါတိတော်ကြီး။ဒီငါရဲ့ကားကဒီမုံဆိုင်ရဲ့ဘေးမှာရှိရဲကွာ။ငါကားကတော့မနေ့ကငါမူးလွန်ပြီးတော့မောင်းလိုက်တာကွာ။နည်းနည်းလေးမှောက်သွားတယ်ကွာ။သိရမလား။ကားလေးနည်းနည်းပွန်းသွားတယ်။အဲကြောင့်မင်းငါကားလေးကိုလုံးဝအမိုက်စားဖြစ်အောင်လုပ်ပေးစမ်းပါကွာ။အာအိုက်တော်ကြီးဘာမှစိတ်မပူပါနဲ့ဗျာကျွန်တော်အိုက်တော်ကြီးရဲ့ကောင်လုံးဝအမိုက်စားကားကြီးဖြစ်တော့လောက်ပြမယ်ဗျာဒါနဲ့အိုက်တော်ကြီးကျွန်တော်အိုက်တော်ကြီးနဲ့ဆက်ဖီတပုံလောက်ဆွဲလို့ရလားမင်းငါရဲ့ကားကိုလုံးဝအမိုက်စားကြီးဖြစ်အောင်လုပ်နိုင်ခဲ့ဆိုရင်ငါမင်းနဲ့ဆက်ဖီဆွဲမယ်ကွာဟုတ်ပြီလားအော်ဟုတ်ကဲ့ပါအိုက်တော်ကြီးအိုက်တော်ကြီးရဲ့ကားဟာဟိုဟာလာအိုက်ကားလာဟာလာအိုက်တော်ကြီးဟာရမေဘလူလုံးလိုက်တာတော့ငါကခိုးခံလာရပြီဟာအဲ့ဒါအိုက်တော့ရကအေးအုံးတယ်ကွာအဲကနနီအိုက်တော့ချစ်ချင်တော့အမြန်ဆုံးအိုက်တော့ရကရောင်းယူပေးမယ်ဗျဟာတော့ရေးမဟဲ့အိုက်တော့ခရစ်စတီယန်ရိုနယ်ဒိုရဲ့ကားကြီးအခိုးခံလာရဟာငါမမြင်လိုက်ဘူးကွာဘယ်ကောင်နေလဲကွာအိုက်တော့ခဏဆောင်နေတော့ကျွန်တော်မရရအောင်အိုက်တော့ရကရောင်းယူလာခဲ့ပေးမယ်ဗျအေးပါကွာရေးတယ်မှာကွာဘယ်တခုကဒီကားအစုပ်ကိုခိုးသွားလဲမသိပါဘူးဟောင်းရှိမှတွေ့ရောင်းမပြေးနဲ့စမ်းเฮ้ยมาปี้เนี่ยเนาะเฮ้ยง่ายไอ้โดยกาวเมียโคเปียวเปปี้ไม่รู้เลยกว่าเฮ้ยเมียมาปี้เนี่ยโหลเปียวนี่เนาะเมียงาบ่ามาไม่รู้จริงเฮ้ยคู่แจจิยัดไล่ซังกว่าเมียเมียง่ายไอ้โดยกาวเฮ้ยยัดไล่เนาะนูกองนี่ไอ้มายัดไล่ตัวนูอ่ะเมียกว่าเฮ้ยมินูกองนี่ปูซู้มั้ยเนาะเฮ้ยโยไอ้มาโยไอ้มาตีไล่ตัวกว่าโยไอ้มาเกมมาบลากว่าโอ้ชิตนูไม่ผิวเมียกาวเมียอยู่อ่ะมั้ยกามีหลองนี่มีหลองนี่มีหลองนี่ชิตOh my god. Oh, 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 shit. Ah, can't imagine. Twice. Yeah, me out. Do low book high now. Yeah, ma pin. Oh, yo, qua ma tei lai san. Oh, yo, is going to mi long video ko tei twa ha. Oh my god. Twa ti ha ni ni ni. Ka ma phiu ka mi long lo ma phiu nga ai do ye ka. Ma phiu. Nga di ka o blo yu ya ba ma le. O ka ro mi long ni yu qua. Ni ni nga di ya ne be yu lai do me. Ho bi nga chen ya twa yi qua. A few moments later. Ai ya bi bia. All right, let's go. Okay. Ah, ni ni ni.อ่าไอ้ดอยสิยินตัวมากว่าไอ้ดอยโอ้ตู้เยกาโอ้ตั๋วปะมั้ยป่ะอย่างไอ้ดอยเยกาตลอดเลิกโส่งเนี่ยเว้ยเออ तू ပြောတာတော့ तू မင်းညကအမှုလွန်ပြီးတော့အဲကာနည်းနည်းလေးထိခိုက်သွားရေလို့ပြောတာပဲโอเคအဲ့တော့ไอ้ดอยကိုတစ်ချက်ตั๋วปะมั้ยနောက်ပြီး तू เนี่ยလဲငါဆက်ဖီတပုံတော့ဆွဲခြင်းတည်တယ်กว่าဘယ်လို့တော့ငါ့ရဲ့ไอ้ดอยเนี่ยဆက်ဖီဆွဲလို့ရရင်တော့กว่าငါလုံးဝကိုနမယ်ကြော်တဲ့လူတစ်ယောက်ဖြစ်มาတည်ကြပဲဘယ်ရောက်သွားရေလဲပြောไอ้ดอยไอ้ดอยอ่ะไอ้ไอ้ดอยไปเอาตัวอีเลยกว่าเอามาตุ้ยโออีนี่ป่ะกว่าไอ้ดอยดิมาไอ้ดอยเนี่ยก้าโหจนอยู่ละแกไปพี่เนาะไอ้ดอยเนี่ยก้าโกตะโคดิโคซอดาอ่ะเปียอ๋ออีป่ะกว่าอลูยาจี้สุบ่าเลยกว่าอะย่ะเลยไอ้ดอยอ่ะไอ้ดอยก้าจ้วยซอแลมอนกินี่ก้าอีเว้ยเนาะไอ้ดอยก้าแหละเนเน่ลีซี้ดิป้นเนี่ยเปียนาวพี่แหละตลอดเลิกโกญิ่ปั่นเนี่ยအဲ့မဲ့ဘာမှအစိမ့်မပူပါနဲ့ဗျာကျွန်တော်ไอดอลကြီးရဲ့ကားကိုလုံးဝအမိုက်စားကားကြီးဖြစ်အောင်လုပ်ပေးမယ်ဟုတ်ပြီလားကဲအဲ့ဒီတော့ไอดอลကြီးရဲ့ကျွန်တော်အခုကားရှိုးရုံကိုသွားပြီးတော့ไอดอลကြီးရဲ့ကားကိုလုံးဝအမိုက်စားကားကြီးဖြစ်တော့အာသွားလုံးလာအောင်မယ်ဗျာโอเคไอดอลကြီးရဲ့နောက်မှတွေ့ကြတာပေါ့ကဲအဲ့ဒီတော့ငါไอดอลကြီးခရစ်စတီယာနိုရိုနယ်ဒိုရဲ့ကားကိုလုံးဝအမိုက်စားကားကြီးဖြစ်အောင်သွားပြီးတော့ upgrade လုပ်ပေးရအောင်မယ် let's go ကဲไอดอลကြီးရဲ့နောက်မှတွေ့ကြတာပေါ့ဗျာအေးဟုတ်ပြီအလိုကြီးไอ้ไอ้ดอยเนี่ยจนไอ้ดอยเนี่ยกาโก
ပြုပြင်ပြီးလို့ရှိရင် idol ကြီးကိုဖုန်းဆက်လိုက်မယ်နော်အေးဟုတ်ပြီဟုတ်ပြီအဲ့လိုကြီးတကယ်တော့ငါကားပြင်ပြီးသွားရင်ဆိုရင်ငါစီကိုဖုန်းဆက်လိုက်နော်အော်ဟုတ်ကဲ့ပါ idol ကြီးကျွန်တော်နဲ့လဲဆဖီရိုက်ဖို့အတွက်မမေ့နဲ့နော်ပြပါကွာမမေ့ပါဘူးကဲ idol ကြီးဘောလုံးကန်နိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါရနော်ကဲကျွန်တော်သွားအောင်မယ်ပြုကဲ idol ပထမဆုံးငါပြုပြင်ပေးရမယ့်ကားတော့ငါရဲ့ idol ကြီး Cristiano Ronaldo ရဲ့ကားပဲငါလုံးဝမယုံကြည်နိုင်ဘူးကွာငါ့ရဲ့ idol ကြီးနဲ့ဒီလိုတွေ့လိုက်မယ်လို့ဘောင်းကတကယ်ပျော်ရည်ကွာဘာလို့လဲဆိုတော့ဘောင်းကမှဒီလိုမျိုးကဘာကျော်ဘောလုံးသမားကြီးနဲ့တွေ့ရတာတကယ်ခက်ခဲတယ်ကွာဒါငါဘောင်းကမှပျော်ရဆုံးနေ့တစ်နေ့ဆိုလည်းမမအောင်ကဲဘာဖြစ်ဖြစ်ပါခိုးငါ့ရဲ့ idol ကြီး Cristiano Ronaldo ရဲ့ကားကိုလုံးဝအမိုက်စားကားကြီးဖြစ်အောင်လို့သွားပြောပြုပြင်ပေးလိုက်ကြအောင်ကွာ Let's go A few inches later ဟဲ့အောင်နေဟဲ့အောင်နေတေချာလေးလောက်ပေးကြနော်ဒါကဘာကျော်ဘောလုံးသမား Cristiano Ronaldo ရဲ့ကားကြီးကွာငါရဲ့ idol ရဲ့ကားကြီးကိုလုံးဝအမိုက်စားကားကြီးဖြစ်တော်အောင်လို့ upgrade လုပ်ပေးလိုက်စမ်းကွာပြီးပါအဲ့လိုရငါတို့လည်းအသက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်လုပ်ပေးနေရဟုတ်ကဲ့ပါကျွန်တော်ရဲ့ idol ရဲ့ကားကိုလုံးဝအမိုက်စားကားကြီးဖြစ်အောင်လုံးဝလုပ်ပေးချင်တာဗျာဒါကျွန်တော်ရဲ့ဘဝရဲ့ဆန္ဒတစ်ခုပေါ့ဗျာပြီးပါကွာလုပ်ပေးပါမယ်အမင်းခဏစောင့်နေလိုက်ပါဟုတ်ကဲ့ပါ A few moments later ကဲ idol ကြီးဘယ်လိုလဲဗျာ idol ရဲ့ကားကြီးကိုလုံးဝအမိုက်စားကားကြီးဖြစ်အောင်လို့ကျွန်တော်တို့upgrade လုပ်ပေးလိုက်ပြီအဆင်ပြေရလားဟာအလွေရတကယ်အမိုက်စားကားကြီးပဲကွာတကယ်ကျေးဇူးတင်ပါတယ်ကွာရပါတယ် idol ကြီးဟာဟဲ့ဟဲ့ဟဲ့ဘာမှစိတ်မပူပါနဲ့တကယ်လို့ idol ကြီးလိုအပ်တာချင်းကျွန်တော်ကိုပြောလေကျွန်တော်ကားနဲ့ပတ်သက်တာတော့ကျွန်တော်အကုန်စုံကျွမ်းပါတယ်ဗျာအော်အေးဟုတ်ပြီဟုတ်ပြီကဲအဲ့ဒီတော့ idol ကြီးကျွန်တော်ပြောခဲ့တဲ့ဂရီအတိုင်းကျွန်တော်နဲ့ selfie လေးတစ်ပုံလောက်ဆွဲကြအောင်ဗျာအေးဟုတ်ပြီဟုတ်ပြီအလွေကဲ idol ကြီး selfie ဆွဲမယ်ဒီကိုကြည့်ပါ idol ကြီးကဲ1 2 3အာလုံးဝမိုက်သွားပြီဗျာဟဲ့ဟဲ့ဟဲ့ကျွန်တော်ဒီ post ကိုဒါ Facebook ပေါ်တင်လိုက်မယ်ဆိုရင်ကျွန်တော်လုံးဝကိုနာမည်ကြီးသွားပြီဗျာဟဲ့ဟဲ့ကဲဘာဖြစ် idol ကြီးကျေးဇူးတင်ပါတယ်ဗျာဒီရပါတယ်ကွာငါဒါမင်းကိုကျေးဇူးတင်ရမှာကွာတကယ်လို့မင်းဒါငါ့ကိုမကူညီဘူးဆိုရင်ငါကားအဆုတ်ကြီးပဲစီးနေရတော့မှာကွာအာ idol ကြီးကလည်း idol ကြီးစီမှာကားတွေအများကြီးရှိပါတယ်ဗျာဒါနဲ့စကားမဆက်မင်းကိုမေးခွန်းတစ်ခုမေးမယ်အဲ့ဒါဘာလဲဆိုတော့ Ronaldo လား Messi လားအာ idol ကြီးရလဲဗျာ Ronaldo ပေါ့ဗျာကျွန်တော်ငငယ်လေးကနေက idol ကြီးကိုအားကြခဲ့ရတာဗျာ idol ကြီးလို့ကျွန်တော်ကဖြစ်ချင်တော့အလုပ်တွေစူးစမ်းနေတာဗျာအော်အေးပါဟုတ်ပါပြီကွာဟဲ့ဟဲ့မင်းအဲ့လိုပြောရတဲ့အတွက်ငါတကယ်ပဲဝမ်းသာတယ်ကွာအဟုတ်ကဲ့ပါ idol ကြီးidol ကြီးတကယ်လို့လိုအပ်တာရှင်ကျွန်တော်ပြောလေဒါမှမဟုတ်ကျွန်တော်ရဲ့အသင်းမှန်မာတွေကိုလည်းပြောလို့ရရယ်နော်ကျွန်တော်အခုတခြားကဘာကျော်ဘောလုံးသမားတွေရဲ့ကားတွေကိုပြင်ပေးရတော့မှာမလို့ကျွန်တော်သွားလိုက်အောင်မယ်ဗျာအေးဟုတ်ပြီအလွန်ရင်နောက်မှတွေးကြတာပေါ့ကဲအဲ့ဒီတော့ပထမဆုံးငါကားပြင်ပေးတဲ့ဘာကျော်ဘောလုံးသမားကတော့ငါ့ရဲ့ idol ကြီး Cristiano Ronaldo ပဲဖြစ်ပါတယ်အဲ့တော့နောက်ထပ်ဘယ်ကဘာကျော်ဘောလုံးသမားရဲ့ကားကိုပြုပြင်ပေးရမလဲငါအရင်စိတ်လှုပ်ရှားနေကွာအဲ Ronaldo ပြီးရင် Messi လားဒါမှမဟုတ် Neymar လားကဲဘာဖြစ်ဖြစ်နောက်တတင်ရအောင်ဆက်သွားကြတာပေါ့ကွာ A few moments later ဟောရှင်းမလူကြောက်ပါလားဟာဒါဘောလုံးသမားပဲကွာအဲ့ဘာလို့ဖြစ်မလဲဟာနေအောင်တနက်တင်နဲ့ပြင်နေရလားဟာဒါနေမှာပဲနေမှာမင်းအဆင်ပြေရလားကွာဟာဟိုမှာလူဆိုးတွေပဲဖြူးဖြူးလာစားယော့ကွာမတေးစားမင်းတို့ကအမြယော့နေမှာကိုဘာမှန်းသိနေလဲကွာယော့ကွာနေမှာကိုမသိနေကွာယော့ကွာနေမှာမင်းအဆင်ပြေရလားအေးပြပါတယ်ကွာဒါနဲ့မင်းကမတူလဲကျွန်တော်ကနေမရဲ့ကားကိုလာပြီးတော့ပြင်ပေးတဲ့ဝေါ်ကာတယောက်ပါ။အော်အေးဟုတ်ပြီလာငါကားကဟိုအပေါ်မှာနေကွာ။ငါရဲ့ကားကိုခုနကလူဆိုးတွေမအေးဝေးလေးတွေကငါကားကိုခိုးထားတာကွာ။မင်းလာနဲ့ကွက်တီပဲကွာ။ဒါဘာဖြစ်ဖြစ်မင်းကားကိုခုလိုကူညီပေးရတဲ့အတွက်ကျေးဇူးပါကွာ။ဟာဒါနဲ့ဒါနေမမင်းရဲ့ကားလား။အေးဟုတ်တယ်ကွာဒါငါရဲ့ကားပဲ။ငါရဲ့ကားမင်းမြင်တဲ့အတိုင်းပဲကားကြီးကစုပ်ပြတ်တက်နေရကွာ။အဲ့ကြောင့်မလို့ငါရဲ့ကားလေးကိုလုံးဝအမိုက်စားကားကြီးဖြစ်သွားအောင်လို့ပြုပြင်ပေးနိုင်မလား။အော်ဟုတ်ရပါတယ်ဗျာအဆင်ပြေပါတယ်ကျွန်တော်နေမရဲ့ကားကြီးကိုလုံးဝအမိုက်စားကားကြီးဖြစ်အောင်ကျွန်တော်ပြုပြင်ပေးပါမယ်။ဒါနဲ့နေမခမည်းရဲ့ဘောလုံးစကေးကြီးကျွန်တော်တကယ်ကြိုက်တယ်ဗျာငိမ့်ငိမ့်နေနေလို့မရဘူးလားနေမရဲ့ဘာလို့ဟိုသွားလိုက်ဒီသွားလိုက်လုံနေရလဲ။အေးပါကွာ तू ကဘောလုံးစကေးတွေမဟုတ်ဘူးငါ့ကိုမျက်စိနောက်တဲ့စကေးတွေပါလာပြနေဟိုသွားလိုက်ဒီသွားလိုက်နေ။ကဲကဲအဲ့ဒီတော့ဒါကနေမရဲ့ကားကြီးရဲ့မိမရဲ့ကားကြီးကတော့စုပ်ပြတ်တက်နေရပဲအဲ့တော့သူ့ရဲ့ကားကြီးကိုလုံးဝအမိုက်စားကားကြီးဖြစ်အောင်လို့ပြုပြင်ပေးလိုက်တော့မယ် A few inches later ကားကြီးကိုတေချာလေးရှိုင်းပေးကြအောင်နော်ဒီကားကကဘာပေါ်မှာဘောလုံးစကေးတွေရောဘောလုံးအလှကွက်တွေရော
ဘောလုံးထွက်တယ်ရောလုံးဝကိုအပြနိုင်ဆုံးဘောလုံးသမားနေမာရဲ့ကာကြီးကွာအံဘလူနေမာရဲ့ကာကြီးဟဲ့လားအေးဟုတ်တယ်ကွာဒါနေမာရဲ့အမိုက်စားကာကြီးပဲအဲ့ဒါကြောင့်မလို့မင်းတို့တွေနေမာ surprise ဖြစ်သွားအောင်လို့လုံးဝအမိုက်စားကာကြီးဖြစ်သွားအောင်လို့ upgrade လုပ်ပေးလိုက်စမ်းကွာဟာဟာစိတ်မူပေါ်နဲ့အလိုရာအတို့ဒီကာကြီးကိုလုံးဝအမိုက်စားကာကြီးပြန်လုပ်ပေးမယ်ဟုတ်ပြီလားဒီကွာကျေးဇူးပါပဲတငယ်ချင်းအား a few moments later ကဲဘလို့လဲဆရာကြီးနေမာကြီးစင်ပြေရလားအာပြေရပေါ့ကွာလုံးဝကိုမင်းပြင်လိုက်တာငါ့ရဲ့ကားကြီးอ่ะတကယ်အမိုင်စားကားကြီးဖြစ်သွားပြီကွာဟာဟာဟာကျေးဇူးပါပဲဗျာအဲဒီကားကြီးကိုဒီလိုမျိုးဖြစ်အောင်ကျွန်တော်တယောက်ထဲလုပ်ခဲ့တာမဟုတ်ဘူးဗျာအဲကျွန်တော်ရဲ့ဒီတင်းမှန်မာတွေရောပါဝင်နေဒါကြောင့်မလို့ကျွန်တော်ရဲ့တင်းမှန်မာတွေကိုလည်းကျေးဇူးတင်တင်နေဘာဖြစ်ဖြစ်တားကြီးတို့ရေငါတို့နေမရဲ့ကားကြီးကိုလုံးဝအမိုင်စားကားကြီးဖြစ်အောင်လို့လုပ်ပေးနိုင်ခဲ့ပြီအဲ့တော့မင်းတို့အတွက်ငါတကယ်ပဲခုံယူရဲကွာအဲဒါနဲ့ကျွန်တော်လည်းနေမရဲ့ big fan တရားပါနေမရဲ့ဘောလုံးစကေးတွေဘောလုံးထရစ်တွေကိုတကယ်ပဲအားကြရဗျာကျွန်တော်ရက်ခွက်ထဲမှာဘောလုံးကန်နေဆိုရင်နေမရဲ့ဘောလုံးထရစ်တွေကိုတုံးပြီးတော့လေကလေးတို့အနိုင်ကျင်တာဗျာဟာအေးပါကွာမင်းဘောလုံးထရစ်တွေမပြတဲ့ပြတဲ့ပဲနဲ့ရှောက်မပြနဲ့နော်မင်းဘောချော်ပြီးရောရှည်သွားနဲ့ချောင်းကျွတ်နေအောင်မယ်ကွာအာဟုတ်ကဲ့ပါဗျာကဲကဲနေမရဲ့ကျွန်တော်လည်းနောက်ထပ်ကဘာကျော်ဘောလုံးသမားတွေရဲ့ကားတွေကိုပြုပြင်ပေးဖို့ကြံသေးရဲ့ဗျအဲ့ဒါကြောင့်မကျွန်တော်သွားလိုက်အောင်ပဲဗျတကယ်လို့လိုအပ်တာရှင်ကျွန်တော်ရဲ့ဒီတင်းမှန်မာတွေကိုအကူအညီတောင်းလိုက်ပါနော်အေးဟုတ်ပြီဟုတ်ပြီအလိုရေးဘာဖြစ်မင်းကိုကျေးဇူးပါကွာဟုတ်ကဲ့ပါနေမကြီးကျွန်တော်သွားလိုက်အောင်ပဲဗျကဲအဲ့ဒီတော့နောက်ထပ်ကဘာကျော်ဘောလုံးသမားတဦးဖြစ်တဲ့နေမရဲ့ကားစုပ်ကြီးကိုလည်းလုံးဝအမိုင်စားကားကောင်းစားကြီးဖြစ်အောင်လို့ upgrade လုပ်ပေးနိုင်ခဲ့ပြီအဲ့ဒီတော့ငါနောက်ထပ်ကဘာကျော်ဘောလုံးသမားရဲ့ကားကိုပြုပြင်ပေးရမလဲရနဒိုလည်းပြီးသွားပြီနေမာလည်းပြီးသွားပြီဆိုတော့ဒီတစ်ခေါက်တော့ငါထင်တော့မက်ဆီပဲဖြစ်တော့တယ်ကွာအဲ့ဒီတော့မက်ဆီစီသွားကြတာပေါ့ကွာ Let's go A few inches later ကဲဒီကလဲကြရဲ့ကားတော့မက်ဆီရဲ့ကားပဲဖြစ်ပါတယ်ဟာနေပေါင်းဒီနေရာဘယ်လိုနေရာမျိုးကြီးလဲကွာရှေ့မှာလဲလူတွေကဂန်းတွေကင်ပြီးလမ်းရှောင်နေပါလားတကယ်ရောဒါမက်ဆီငါ့ကိုခေါ်တဲ့နေရာရောဟုတ်ရဲ့လားကွာသိပြောမတင်တာဟောရှေ့မှာလဲတွေ့လာလူစိုးတွေထင်ပါရဲ့လုံလောက်ကြမလဲဒါမှမဟုတ်ငါဒီအတိုင်းပဲမတိတလို့ပဲရှေ့ဆက်သွားရင်ကောင်းမလားမမဟုတ်ဒီကောင်းနေနဲ့ချရင်ကောင်းမလားငါဒီတိုင်းပဲမတိကြအောင်ဆောင်ပြီးပဲသွားကြည့်မယ်မင်းငါ့ကိုဘယ်လိုများတုံ့ပြန်မလို့ပေါ့ဘာမှတော့မပြစ်ဘူးကွာနေပေါ့မက်ဆီကဘယ်ရောက်နေလဲအဲကားရှိုးရုံးကဂျာကြီးပြောတော့မက်ဆီရဲ့ကားဒီမှာရှိရဲ့လို့ပြောတာပဲကွာပဲမလဲမက်ဆီရဲ့ကားဟိုမှာသူ့ဟိုပေါ်မှာကွာဟုတ်တယ်ဒီမှာပဲဒါမက်ဆီရဲ့ကားဖြစ်လောက်စေကွာဟုတ်တယ်ကွာဒီမှာ Ferrari လို့ကွာဒီမှာကားကြီးရစုံနေရဒီကားစုပ်ကြီးကိုပြုပြင်ပေးရမယ်ကွာဘာလဲကွာ Oh shit no ငါမြင်သွားပြီကွာယောအမတေးစမ်းကွာယောအမလာစမ်းပြောက်သွားတယ်ယောအမတေးစမ်းကွာလက်စတက်တော့ဒီကောင်လေးကမက်ဆီရဲ့ကားကိုခိုးထားတာကိုကွာငါတိသွားပြီလာစမ်းโอ้ยโหอมาเตซังกัวเมนูกองเนี่ยเมียกบ่าจอบอลนตมาเมสซี่อ่ะก็คู้เย่เลยป่ะฮล่ะเบกองเนี่ยกองก็เปลี่ยนเนี่ยโหอมาเตซังกัวแกไม่รู้เลยโอ้ยโหกัวมาแกเตบีล่ะอมาตะกองมาตะกองโหกัวมาลงกรีบาลงเนี่ยแหละโหอมาเตไล่ตอกัวแกบ่าผิดไปติมาเมสซี่อ่ะก็ไต่ไปซะรองง่ายแต่ตาวินอย่าดีเมสซี่อ่ะก็สุดอยู่กูเมสซี่เซอร์ไพรส์ผิดตรงอ๋อโลงว่าอมายซาก้าอีผิดอ๋อเอาไปอ่ะมั้ยไรแกไอ้ตัวเมสซี่อ่ะก้าอยู่อยู่จ๋าป่ะกัวไรแกเมสซี่อ่ะก้าอยู่รออยู่ล่ะแกพี่ไอ้ตัวคูลอเรซเหรอเมสซี่อ่ะตู้เนี่ยอาร์เจนตินาบอลลงป่วยชื่อโลบอลลงแกนนี่เหรออ๋อตู้บอลลงแกนอะบีตู้โลงว่าเซอร์ไพรส์ผิดตรงอ๋อโลตู้เนี่ยที่ก้าสุดจี้กูอมายซาก้าอีผิดตรงอ๋อโลเอาไปอ่ะมั้ยกัวအမှန်တိုင်းပြောရရင်တော့ငါကရနန်ဒိုရဲ့ big fan ဆိုပေမဲ့လည်းမက်ဆီရဲ့ဘောလုံးစကေးတွေတော့တကယ်ကြိုက်တယ်ကွာပြောရမယ်ဆိုရင်သူ့ရဲ့ dribbling စကေးတွေတော်တော်ကြိုက်တယ်သူကလုံးဝကိုသူတယောက်ထင်းနဲ့တခြားအသင်းကပြိုင်ဘက်ကစားသမား10ယောက်စလုံးကိုလုံးဝကိုလိမ်ပတ်နိုင်တယ်ကွာရနန်ဒိုတောင်အဲ့လိုမလုပ်နိုင်ဘူးကဲဘာဖြစ်ဖြစ်ပါဒီတော့ခုမက်ဆီရဲ့ကားကိုရလာခဲ့ပြီပဲအဲ့တော့ဒီမက်ဆီရဲ့ကားစုပ်ကြီးကိုလုံးဝအမိုင်စားကားကြီးဖြစ်တော့အောင်လုပ်ပေးရမယ်ကဲကားချိုးရုံသွားကြတာပေါ့ကွာ Let's go ကဲတားကြီးတို့အဆင်ပြေကြရဲ့လားဒီပြေးပါတယ်အလွန်ရဒါနဲ့ဒီကားကဘသူရဲ့ကားလဲအာဘသူရဲ့ကားမှာလဲကွာဒါကဘာကျော်ပေါ်လုံးတမမက်ဆီရဲ့ကားကြီးကွာဟာလာမက်ဆီရဲ့ကားကြီးပေါ့အေးဟုတ်တယ်ကွာအဲခုလောလောဆယ်တော့မက်ဆီကသူ့ရဲ့အာဂျင်တီးနာက
ကဘာဖလားပွဲရှိလို့ကွာသူ training ဆင်းနေတယ်အဲအဲ့ဒီတော့ဒီတော့ Messi မရောက်လာနိုင်ဘူးဘာဖြစ်ဖြစ်အဲသူဘောလုံးကန်အပြီးသူ့ရဲ့ဒီကားအစုပ်ကြီးကိုလုံးဝအမိုက်စားဂိုင်းဖြစ်သွားအောင်လို့မင်းတို့ upgrade လုပ်ပေးလိုက်စမ်းကွာအေးဟုတ်ပြီဟုတ်ပြီအလွန်ဖြစ်စေရမယ် A few moments later ကဲတငယ်ချင်းတို့ရေမင်းတို့အားလုံးတော်ကြပါရဲကွာ Messi ရဲ့ကားအစုပ်ကြီးကိုခုလိုမျိုးအမိုက်စားဂိုင်းဖြစ်သွားအောင်လို့အဲ upgrade လုပ်ပေးတယ်မင်းတို့တယောက်ချင်းစီတိုင်းကိုငါတကယ်ပဲဂုဏ်ယူမိတယ်ကွာအဲခုလောလောဆယ်တော့မက်ဆီကကပဖလားခြေစမ်းပွဲအတွက် training ဆင်းနေရကွာအဲ့ဒါကြောင့်မလို့သူဒီလိုတော့ရောက်မလာနိုင်ခဲ့ဘူး။ဘာဖြစ်ဖြစ်ကွာသူတကယ်လို့ဒီကားကြီးကိုမြင်တော့လုံးဝ surprise ဖြစ်မိတာအတိအကျပဲ။တကယ်အဲ့ဒီတော့ငါလည်းအဲတခြားကပကျော်ဘောလုံးသမားကြီးရဲ့ကားကြီးပြုတ်ပြင်စရာရှိတယ်လို့တွားလိုက်အောင်မယ်ကွာ။အေးဟုတ်ပြီအလွေနောက်မှတွေ့ကြတာပေါ့။ကဲအဲ့ဒီတော့ငါခုကပကျော်ဘောလုံးသမားရနန်ဒိုရဲ့ကားကိုလည်းပြင်ပြီးသွားပြီ။နေမရဲ့ကားကိုလည်းပြင်ပြီးသွားပြီအဲမက်ဆီရဲ့ကားကိုလည်းပြင်ပြီးသွားပြီဆိုတော့နောက်ထပ်ကဘာကျော်ဘောလုံးသမား3ဦးရဲ့ကား3စီးပဲကျန်တော့ရယ်နော်အဲ့တော့အဲ့3ဦးကဘယ်သူတွေဖြစ်မလဲဆိုတော့ငါအရင်စစ်လို့ရှာနေပြီကဲအဲ့တော့မုံမချောက်ကအမြန်ဆုံးသွားကြအောင်ကွာ Let's go 6 and a half hours later အရှိမတနတ်တန်ကြီးကြားနေရပါလားကွာဘာဘာကြီးဖြစ်နေကြတယ်လူတွေလုံးလုံးနဲ့ဟာအိုးမဘောလုံးသမားကြောက်ပါလားဘာဖြစ်လဲဟာတူတူဟိုမဝိုင်းပြနေကြမဖြုံငါအကူကြီးမဖြစ်မယ်ကွာအဲ့လိုခမရဆင်ပြရတာဗျာခမရကျွန်တော်ကားမမြင်တတ်ပါလားတတဟိုဘောလုံးသမားမိုးမိုးဆလတ်မလားဟုတ်တယ်မလားဟုတ်တယ်ဟာ Oh my god ဝိုင်းပြနေကြရင်မဖြုံငါသူ့အကူကြီးမဖြစ်မယ်ငါကစမ်းဒီကောင်နေတော်တော်များရဲ့ဘုံကျဲမှဖြစ်မယ်ဟိုယောစံကွာအမဟိယောစံကွာအမဒီလိုက်ကြတော့အမဒီလိုက်ကြတော့ကွာယောကွာအမအဲ့လိုခမရအဆင်ပြရလားဗျာအေးပြပါလေကွာလာတဲ့ခမရကဟိုလီဗာပူးအသင်းမှာတိုက်စစ်အနေနဲ့ကစားနေတဲ့မိုးဆလတ်မလားအေးဟုတ်တယ်ကွာငါဆလတ်ပဲအော်အော်ကျွန်တော်ကခမရရဲ့ဘစ်ဖန်ပါအေးအောင်မင်းခါးပြုံးမနေပြစ်တာပြစ်စမ်းပါကွာโอเคโอเคဟိုယောအမရှောဆောင်ကွာဒါဆိုယောအမအော်ယောဒီဒီကောင်ကြီးကလူစိုးဖို့ထင်တယ်ကွာယောအေးအောင်မင်းကောင်နေဘဲပြေးမှလဲကွာယောအမတေးလိုက်စမ်းကွာယောမပြင်းနဲ့အောင်လေယောကွာအမတေးစမ်းလက်စတဲ့တော့ဒီကောင်ကြီးကအော်ယောကွာအမโยอะมาตีไล่จ้ะรอโยอะมาตะตะขะมย่าเยก้ามะล่ะยกเตกว่าดางายก้าเวเออขะมย่าเยก้าตันจี้ดิตัดเนี่ยเนาะยกเตกว่าตันจี้ดิตัดนี่โลเวมิ้นโกดิโลမျိုးลงอ่ะอมัยซาก้าอีผิดตรงโลโฟนเสร็จပြီးတော့กุญีตองไล่จ้ะลิอ๋อโอเคป่ะบ้ามาเสิมหมู่บุเนี่ยเออจนดีตันจี้ตัดนี่แหละก้าอีโกลงอ่ะอมัยซาเปลี่ยนก้าอีผิดอ๋อโลจนอัพเกรดโลไปบ่ามั้ยเนาะเออดาเนี่ยขะมย่าลิเวอร์พูลอะเต็มมาเวส่งนี่ตรงมะล่ะဟုတ်တယ်ကွာငါလီဗာပူးအသင်းမှာပဲစောင့်နေတော့နေ။ဒါနဲ့ခမရရဲ့တိုက်စစ်ကကျွန်တော်တကယ်ပဲကြိုက်တယ်ဗျာ။ခမရကလုံးဝတကိုးဆိုရင်တကိုးပဲနော်။အဟာဟုတ်တာပေါ့ကွာ။လီဗာပူးအသင်းမှာအကောင်းဆုံးကစားသမားငါပဲကွာ။အဟာဟုတ်တာပေါ့ဗျာ။ခုဆိုရင်လီဗာပူးအသင်းကနံပါတ်1ပဲနော်။အဟုတ်တာပေါ့ကွာ။ငါတို့ကဘယ်အစည်းအဝေးမှမဆိုနံပါတ်1ကြီးပဲကွာ။ဟာဟုတ်ပါပြီဗျာ။ကဲကဲအဲ့ဒီတော့ကျွန်တော်ဒီတန်ကြီးတက်နေတဲ့ကားစုပ်ကြီးကိုလုံးဝအမိုင်စားကားကြီးဖြစ်အောင်လို့နော်ကားရှိတော့ကတင်းမာမာကြီးကိုတွားပြီးတော့တစ်ချက်တွားပြောပေးမယ်နော်အဲအဲ့တော့ခဏလောက်ပဲစောင့်မိပါကျွန်တော်တကယ်လို့ကားကြီးပြင်ပြီးသွားရင်ဆိုရင်တော့အဲခမရကိုဆက်သွယ်လိုက်မယ်ဟုတ်ပြီလားအေးဟုတ်ပြီဟုတ်ပြီ 3 days later ကဲဘလို့လဲဆလတ်ကြီးဟိုခမရရဲ့တန်ကြီးတက်နေတဲ့ကားကြီးကိုလုံးဝအမိုင်စားကားကြီးဖြစ်အောင်လို့ကျွန်တော်တို့ upgrade လုပ်ပေးလိုက်ပြီနော်အဆင်ပြေရလားဝေါ်ဟေးအောင်ဝေးငါလုံးဝမယုံကြည်နိုင်ဘူးကွာငါရဲ့တန်ကြီးကတ်နေတဲ့ဒီပြိုင်ကားအစုပ်ကြီးကိုမင်းတို့ဒီလိုမျိုးအမိုက်စားကားကြီးဖြစ်တော်အောင်လို့လုံနိုင်နေမယ်လို့အဲ့အတွက်မျိုးကျေးဇူးတင်ပါတယ်ဟာဟာအဲ့အတွက်ကျွန်တော်ကျေးဇူးမတင်ပါနဲ့ဗျအဲတရားကြီးအကုန်လုံးကကျွန်တော်ရဲ့တင်းမှန်မာတွေကြောင့်တာဒီလိုမျိုးအမိုက်စားကားကြီးကို upgrade လုပ်နိုင်တာဗျကဲဘာဖြစ်ဖြစ်အခုခမရဲ့တန်ကြီးတက်နေတဲ့ပြိုင်ကားကြီးကိုအမိုက်စားကားကြီးဖြစ်အောင်လုံနိုင်ခဲ့ပြီဆိုတော့ခမရလည်းအဆင်ပြေသွားပြီလို့ထင်ပါတယ်အေးဟုတ်ပြီပြေသွားပါပြီကွာအော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်လည်းနောက်ထပ်ကဘာကျော်ဘောလုံးသမားရဲ့ကားတွေကို upgrade လုပ်ပေးအောင်မယ်ဗျအဲ့ဒါကြောင့်မကျွန်တော်မိုးမချောက်ခင်မြန်မြန်လေးသွားရမယ်ကဲကဲအဲ့တော့နောက်မှဆုံကြတာပေါ့ဗျာအဲလီဗာပူးအသင်းမှာလည်းအကောင်းဆုံးခြေစွမ်းနေပြနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါရနော်အေးအေးပါကွာပေးရစုနဲ့ပြပါစေဟုတ်ကဲ့ပါကဲကဲသွားပြီပြုတ်ကဲအဲ့ဒီတော့လေးရောင်မြောက်ကဘာကျော်ဘောလုံးသမားဖြစ်တဲ့လီဗာပူးအသင်းမှာတိုက်စစ်ခြေစွမ်းနေပြနေဆက်လက်ရဲ့တန်ကြီးတက်နေရဲ့ကားကြီးကိုလုံးဝအမိုက်စားကားကြီးဖြစ်တော့လို့ငါ upgrade လုပ်ပေးနိုင်ခဲ့ပြီအဲ့တော့နောက်ထပ်ကဘာကျော်ဘောလုံးသမား2ယောက်ရဲ့ကားနှစ်စီးပဲကျန်တော့ရယ်အဲ့တော့သူတို့2ယောက်ကဘယ်သူတွေဖြစ်မလဲငါလည်းအရင်စိတ်လို့ရှာနေပြီးတော့တွားကြည့်ကြတာပေါ့ကွာ Let's go A few minutes later
ဒီဒီနားလေးတော့ဒီနားလေးပဲကွာဟောင်းဟောင်းမတွေ့မောင်မလူလူတွေဂန်းနေခြင်ပြီးတော့ over ဒီပဲရှောက်သွားနေရခင်ဗျာမောင်မလို့ရောဟိုဟိုတစ်ခေါက်ကလို့ပဲအဲဒီလူဆိုးတွေကဟိုဘာကျော်ဘောလုံးသမားဟိုဖမ်းတာဖြစ်တော့တယ်ကွာဟုတ်တယ်မပြုံးမပြုံးဘူးငါအမြန်ဆုံးကူညီပေးမှဖြစ်မယ်ကွာဘယ်စမ်းဟိုရှစ်လာစမ်းကွာမတိရရှော့အမှန်မင်းတို့ဘာကျော်ဘောလုံးသမားကိုဖမ်းတာရယ်ဆိုတာလာစမ်းမင်းကောရှော့စမ်းကွာရှော့အမှန်အတန်ကြားနေရတယ်လူတယောက်ရောအော်အော်နေရတဲ့လူတယောက်ရောကေပောင်းဆိုပြီးအခုကြီးတောင်းနေရတဲ့ငါကြားနေရတယ်ကွာကေပောင်းငါ့ကိုကေပောင်းဘယ်မှာလဲကွာငါကြားတော့ကြားနေဘောမသူရမင်းတို့ကောဘာလုပ်နေရလဲကွာရှော့စမ်းကွာကေပောင်းကေပောင်းဟမ်ဘယ်မှာလဲဟာခင်ဗျာခင်ဗျာဟိုအမလားမိုးထရစ်မလားဟုတ်တယ်မလားခင်ဗျာမိုးထရစ်မလားအေးဟုတ်တယ်ကွာငါမိုးထရစ်ပဲအဲ့လိုခင်ဗျာဘာမှမစိုးရင်တော့ကျွန်တော်တို့ခင်ဗျာကိုဖမ်းတိုင်းလူစိုးရဲအကုန်လုံးတက်လိုက်ပြီဗျာအဲဘာဖြစ်ဖြစ်ငါ့ကိုခုလိုမျိုးကိုညီပေးရတဲ့ကျေးဇူးပါတယ်ကွာအရရယ်ဗျာဒါနဲ့အော်ဒါခင်ဗျာရဲ့ကားကလားဟာခင်ဗျာရဲ့ကားတော့လုံးဝကိုအဆုတ်ပြတ်တက်သွားပြီဗျာเออโอเคกว่าง่ายกว่าดีลูซูริก็มีโชว์ไล่ตาเลยกว่าเออไอ้ตัวเส้นหมูปัวเนี่ยเปียดีโลမျိုးมีหลောင်เนี่ยก้าโกลงว่าอมัยซาก้าอีผิดตัวเราจนเราเลิกไปมั้ยส่วนยอครับเนี่ยจนเรายงล่ะไม่ยงไหนมากว่าดีโลမျိုးมีหลောင်เนี่ยก้าอีโกอมัยซาก้าอีผิดอ๋อบดูอ่ะลงไหนมาเลยฮ่าๆไอ้ตัวเส้นหมูปัวเนี่ยเปียครับเนี่ยมีหลောင်เนี่ยก้าอีโกลงว่าอมัยซาก้าอีผิดอ๋อเลิกไปมั้ยเนี่ยลงว่าเซอร์ไพรส์ผิดตัวเลยมั้ยเออหอบไปกว่าตะเกลอมินโนลงไหนเนี่ยส่วนยอအမီနိုတကယ်အောင်မိပါပဲကွာအဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့လာကားရှုံးအောင်သွားကြတာပေါ့ဗျာ A few inches later ကဲဘလို့လဲမိုးစရိတ်ရေခင်ဗျားအခုတော့ယုံမိမလားဟောငါလုံးဝကိုခုတတိမယုံနိုင်သေးဘူးကွာငါရဲ့မီးလောင်နေတဲ့ကားယူဒီလိုမျိုးအမိုင်စားကားကြီးပြန်ဖြစ်အောင်လို့မင်းတို့လုံနိုင်နေမယ်လို့ငါလုံးဝတကယ်မထင်သေးဘူးကွာအေးစေးပါဗျာဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီကားရှုံးအောင်ကဒီမျိုးမှာအကြီးဆုံးကားရှုံးအောင်ဗျာနောက်ပြီးကျွန်တော်တို့ရဲ့တင်းမာမာကိုတစ်ချက်ရှိုးလိုက်ဗျာလုံးဝကို professional worker ကြီးဗျာဟဲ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 ကဲတော့ခုခမားရဲ့မိလောင်နေတဲ့ကားကြီးကိုလုံးဝအမိုက်စားပြန်ကိုက်ဖြစ်အောင်လုပ်ပေးနိုင်ပြီဆိုတော့ခမားလည်းစိတ်ကျေနပ်သွားပြီလို့ထင်ပါရဲ့အေးကွာငါတကယ်ပဲပျော်မိတယ်ကွာငါ့ရဲ့ကားကြီးမိလောင်သွားတော့မရနိုင်တော့တော့ထင်နေရကွာဘာဖြစ်မင်းတို့ကိုကျေးဇူးတင်ပါတယ်ကွာအာဟုတ်ကဲ့ပါဒါနဲ့ခမားလည်းဘောလုံးပွဲတွေမှာဖြေစွမ်းနေပြနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါရနော်အေးဟုတ်ပါပြီကွာကဲအဲ့တော့ကျွန်တော်နောက်ဆုံးကြံနေတဲ့ကဘာကျော်ဘောလုံးသမားရဲ့ကားတစ်စီးကိုပြုပြင်ဖို့ကျွန်တော်တွားရတော့မယ်ဗျအဲ့အဲ့တော့ကျွန်တော်တို့နောက်ကြမှာပဲစုံကြတာပေါ့အေးဟုတ်ပြီအလွင်ကဲအဲ့ဒီတော့အခုဆိုရင်တော့ကဘာကျော်ဘောလုံးသမား9ယောက်စလုံးရဲ့ကားရဲ့အစုပ်တွေအကုန်လုံးကိုကားအကောင်းစားဖြစ်အောင်လို့တော့လုပ်နိုင်ခဲ့ပြီအဲ့တော့နောက်ဆုံးပြုပြင်ပေးရမယ်ကဘာကျော်ဘောလုံးသမားဘယ်သူဖြစ်လောက်လဲเดี๋ยวคอมเมนต์ជីจ๋าบ่าวเนาะโรนัลโดแลปี้ตัวอีเมสซี่แลปี้ตัวอีเนย์มาร์แลปี้ตัวอีโมซาแลแลปี้ตัวอีมอดริชแลปี้ตัวอีสรอกดีตะคอกนาวซ้องจั่นนี่เดกบ้าจอบอลลูนตะมาบดุผิดมะแลสวาคอมเมนต์เซสชั่นมาคอมเมนต์เก็บบ่าวครับเนี่ยไกดอนาวซ้องจั่นนี่กบ้าจอบอลลูนตะมาซีโอตั้วจ๋าบ่าวกว่าเลทส์โก328 AM เกดีดอนาวซ้องอ่ะบดุเยกาโกปุบปิ่นไปยามะแลเออดีน้าเล่มาတော့ดีน้าเล่เบ้กว่าฮะโหมาจุยมาจุยนี่เอาไอ้มาบาริขึ้นนี่จ๋าเลยตะเช็ดตั้วจีออกมาฮะบลูขึ้นจ๋าเลยกว่ามาจุยโหมาบลูขึ้นจ๋าเลยกว่าโหมาลวยอลูซูเรียตู้อ่ะนายจิ่นจิ่นเนี่ยทีเนี่ยกว่าพูดเลยโหมาตู้เนี่ยกายโหเลยยีเดียวหมึบไปโจ๋นซีเนี่ยเว้ยเอ้อล่ะบดุเลยกว่าบดุขึ้นหรอเลยมึงน่ะงาดีลูซูเรียเอ็งซ้องตัดอ่ะมั้ยกว่าလာကစားဝိုက်ရှော့စံကွာရှော့ကွာမရှော့ကွာမတေးလိုက်တော့ရှော့ကွာစော်စံပြစံရှော့အမတေးစံကွာအမရှော့အမရှော့အမတေးစံရှော့အမရှော့စံကွာတေးစံဟဲလိုဟဲလိုခင်ဗျာအဆင်ပြေရလားဗျခင်ဗျာအဆင်ပြေရလားဟာနေနေပေါင်းတတဟွာဖန်စီမမလားအော်ရမပြေးနဲ့မင်းဘယ်ပြေးချင်တာမေးပြေးလေဘယ်ပြေးချင်တာတေးလိုက်စံဟုတ်တယ်ကွာဒီမှာဖန်စီမနမ90ဟာဟုတ်တယ်ကွာဒါရန်နဂျိုရဲ့တငယ်ချင်းဘန်စီမာပဲကွာဟုတ်တယ်ဟဲ့အဲ့လိုခမရဘန်စီမာမလားအေးဟုတ်တယ်ကွာငါဘန်စီမာပဲဝေါခမရရဲ့ဘောလုံးစကေးကျွန်တော်တကယ်ကြိုက်တယ်ဗျာခမရရီယယ်မက်ထရစ်တုန်းကခရစ်စတီယာနိုရန်နဂျိုနဲ့အတူဘောလုံးစကေးကြီးပြခဲ့ရနော်ဒါနဲ့ခမရခရစ်စတီယာနိုရန်နဂျိုလွမ်းလားဘာနာပေါ့ကွာငါတငယ်ချင်းခရစ်စတီယာနိုရန်နဂျိုလွမ်းတာပေါ့အဲခမရတို့နေရာကိုရီယယ်မက်ထရစ်အတင်းမှာပြန်ပြီးတော့တွေ့ချင်းတည်းရဗျာ
เองาเล่เวคริสเตียโนโรนัลโดเนี่ยอดุดู2รอบด้วยซอบอาจารย์อาเล่เหมียวเล่ไม่บาดาเนี่ยขะมะเนี่ยกาบลูผิดเปียวดิโลမျိုးยีผิดตัวอะเลยบ่ะฮ่าဒီมาเล่จิไลบองกายียีได้จ่ารอมโลเอเป้เล่ดิดีลูซูริขะมะเนี่ยกายโอดียีได้โอเหมี่ยวผิดโบจั่นซีเนียเวฮ่าจิไลบองขะมะเนี่ยกายีอ่ะแลตันจี้เอตัดเปียวซုပ်เป็ดตัดเนียเวไอ้ตัวบามาใส่หมูบาเนี่ยบ่ะจนขะมะเนี่ยดีตันจี้ตัดเนียกายโอลงวะอไมซากายีเปียวลุบไปบามั้ยบ่ะเกดดอดีกายีโกอยู่มั้ยโอเคยาบีบ่ะ Let's go ดัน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 โอ้ยเนี่ยဒီပေါ်ဘလို့တက်ပါမလဲပြော့กว่าမကြလို့ဟာရမရအဲရရ Let's go โอ้ยโอ้ยยอโอ้ยยอဟူဟူဟူยอจွတ်သွားပြီจွတ်သွားပြီလောက်จับအောင်ရှင်လုံးပြီးတော့จွတ်သွားပြီဟာ Let's go okay နောက်ဆုံးကဘာကျော်ပေါ်တော့တမဘန်စီမာရဲ့ကားစုပ်ကြီးကိုတော့ယူလာနိုင်ခဲ့ပြီဒါတော့ငါရဲ့နောက်ဆုံး mission လေးပေါ့အဲအဲ့ဒီတော့ဘန်စီမာရဲ့ကားစုပ်ကြီးကိုလည်းယူလာနိုင်ခဲ့ပြီဆိုတော့အခုကားရှိုးရုံကိုတွားပြီးတော့ဒီကားဒီတန်ချေးတန်နေတဲ့ကားစုပ်ကြီးကိုလုံးဝအမိုင်စားကားကြီးဖြောင်းလို့လုပ်ပြရမယ်။အဲဒီကားကြီးကိုအမိုင်စားကားကြီးဖြောင်းလုပ်ပြီးသွားရစ်လုပ်ပြီးရင်တော့ငါရဲ့ mission နဲ့အကုန်လုံးပြီးသွားပါပြီ။ကဲအဲ့တော့ကားရှိုးရုံကိုတွားကြတာပေါ့ကွာ Let's go A few moments later ဒါရီတို့ထေချာလုပ်ပေးလိုက်ကြတော့ဒါကငါတို့ upgrade လုပ်ပေးရမယ်နောက်ဆုံးကားပဲကွာเออๆเอาเอลูเนี่ยดาบตุ๊ยะก้าเลยอ่าบตุ๊ยะก้ามาเลยกัวรีแอมทริกมาลงว่าโกโรนัลโดเนี่ยฉีซ้วนนี่อดุปะနိုင်แก่แบนซีมาเนี่ยอไมซ่าก้าอีปอกัวอ๋อแบนซีมาเนี่ยก้าอีล่ะหยอดเด้กัวดีตันจี้ตันนี่แหละแบนซีมาเนี่ยก้าอีโกมินโนลงว่าโกตูอั่นอ้อตองโลอไมซ่าก้าอีผิดตองลุบปะไล่ซะมาตะเงินจีนโนยาเอหอบายเอลูเนี่ย3นาทีเพซ่องดีก้าอีโลงว่าอไมซ่าก้าอีผิดตองลุบปะไล่มั้ย1 eternity laterแกแบนซีมาเยบลุเลยอศีเปียล่ะเปียว้าวเฮียวงาล้มอ่ะไม่ยอมจีนานกว่าโอ้มายก๊าดไอ้แตนจี้ตั่นนี่แหละก๊าซุจิโอทีโลမျိုးล้มอ่ะอมายซาล้มอ่ะตั่นเปียนเนี่ยก๊าอีเผียงลุพี่น้องเกาหลีล้มหน่อยนี่แหละงาตะเกล้มอ่ะกูไม่ยอมจีนานกว่าอ่าฮะจนเราပြောได้เว้ยเปียเค้าล้มอ่ะอั่นออตั๋วเลยมั้ยลุเฮ้ๆအားရလုံးဝပါပါလေးပဲရှိပါသေးရဲ့ဗျာကျွန်တော်တို့ခုနကမီးလောင်နေတဲ့မော်ဒရစ်ရဲ့ကားစုပ်ကြီးကိုတောင်မှအမိုင်စားကားကြီးဖြစ်အောင်လုပ်နိုင်ခဲ့တရပဲဗျာဒီလိုမျိုးတန်ချင်းတက်နေတဲ့ကားလေးလောက်ကတော့အေးဆေးပါပဲဗျာအေးပါကွာဘာဖြစ်မြို့ကျေးဇူးတင်ပါတယ်ကွာအားရပါတယ်ဗျာကဲအဲ့ဒီတော့ခင်ဗျားရဲ့တန်ချင်းတက်နေတဲ့ကားစုပ်ကြီးကနေဒီလိုမျိုးလုံးဝအမိုင်စားကားကောင်းစားကြီးဖြစ်သွားပြီဆိုတော့ခင်ဗျားလည်းစိတ်ကျေနပ်နေပြီလို့ထင်ပါရဲ့အေးဟုတ်တာပေါ့ကွာအလုံးဝကို perfect ဖြစ်သွားပြီโอเคဗျာကဲတော့ကျွန်တော်လည်းဒီနေ့အတွက်ကဘာကျော်ပေါ်လုံးတမကားစုပ်6စီးစလုံးကိုအမိုင်စားအကောင်းစားကားကြီးဖြောင်းလုံနိုင်ခဲ့ပြီဆိုတော့ကျွန်တော်ရဲ့ mission လည်းပြီးသွားပါပြီဗျာကဲဒီတော့ငါကားချိုးရုံးကဂျာကြီးကိုတစ်ချက်သွားပြီးတော့မမိုးသွားတောင်းမယ်ကွာယောဂျာကြီးဂျာကြီးခမားခိုင်းတဲ့အတိုင်းကျွန်တော်ကဘာကျော်ပေါ်လုံးတမတွေရဲ့ကားစုပ်တွေကိုလုံးဝအမိုင်စားကားကောင်းစားတွေအမိုင်စားတွေဖြစ်သွားအောင်လို့ကျွန်တော်လုပ်ပေးနိုင်ခဲ့ပြီဗျာပြောကြ ాయి ကျွန်တော်ခမ ्या ကိုစကားပြောနေရဲ့ဗျာ။အော်အေးပါကွာ။ဂျာကြီးကြည်လာပေါင်းစုံငန်းနေ။အေးပါကွာ။ဒီဂျာကြီးနာဘူးပဲ။ကြောက်မင်းငေါ့ဘာပြောရလဲကွာ။အော်အဲ့ဒါကြာကြာရယ်နော်။အေးကြာတာပေါ့ကွာ။အဲဂျာကြီးကျွန်တော်ခမ ्या ခိုင်းတဲ့အတိုင်းကဘာကျော်ပေါ်လုံးသမားကြီးရဲ့ကားစုပ်တွေကားကောင်းစားတွေဖြောင်းလုပ်ပေးနိုင်ခဲ့ပြီဗျာ။အဲ့တော့ဒီနေ့အတွက်ကျွန်တော်ရဲ့တာဝန်ပြီးသွားပြီမလား။เอ้ยพี่ตัวไอ้กัวบายพี่ๆเองง่ากูดิโลမျိုးกุญีไปแล้วตัวเมียกูเจ๊ซุบาเว้ยกัวย่อๆที่มาเมียตัวปอซูอ่าโอเคป่ะจ๋าอีเจี๊ยซุบาเว้ยป่ะตะเกเรโลจ๋าอีดีคาร์ชูรุมมาคาร์เนปัตตะดาตะคู่คู่โลเอสเตซื้อยินจนกูซัดถอยไล่ป่ะป่ะแกนี่ดอทีนี้ดอทีหลอกเพิ่นมะล่ะเอ้ยโอเคว่ะทีนี้ดอทีหลอกเพิ่นเกเรน้องนี่ดิงาโลเอสตาชื่อเมียก็กุญีต๊องไล่มั้ยเนาะอ่าโอเคป่ะจ๋าอีจนโฟนเสร็จพี่แล้วกุญีต๊องเลยยาบาเดကျွန်တော်ဒီကားတွေကိုပြုပြင်ပေးရုံဒါမှကကျွန်တော်ကားတွေလည်းခိုးပေးနိုင်တယ်ဗျ။အာရောကားတော့မခိုးနဲ့ကွာ။ငါဆိုင်နာမည်ပြတ်သွားလိမ့်မယ်။ဟုတ်ပါပြီဗျာ။ကျွန်တော်ကဟိုကျွန်တော်ဦးလေးဂျာကြီးဆိုင်မှာဆိုရင်လေကားတွေအများရန်ခိုးနေကြဗျ။ရှူတူတူသူများကြီးရှောက်မပြောနဲ့တော့။ဒီပါကွာ။ကဲအဲ့တော့ကျွန်တော်လည်းဒီနေ့နည်းနည်းလေးပြင်ပန်းနေဆိုတော့အိမ်ပြန်တော့မယ်ဗျာ။နောက်နေ့ကြမှာဆုံကြတာပေါ့။အေးဟုတ်ပြီဟုတ်ပြီ။แกไอ้ตัวทีนี้งากบ้าจอปอลุ้มตมะฤยะก้าสุบดิโกไมซ่าก้าอิผิดอ๋องโลงาลุบไปနိုင်แกบีกัวบายเพียงงาโกตะตองตะเนียมากุญีไปแกเดดีตีนแมมมาริโอแลเจซุตมะเอแกตังเหงจิโนเอมิโนตะเกเวเจซุตมะเอกัวมิโนจองตางาดีโลเมียวลุ่นနိုင်แกดากัวอะฮายาวะเรอลุยา
မင်းနဲ့အလုပ်သွဲလို့ရတကယ်ပဲပြောရဲကွာတကယ်လို့မင်းအားရရဆိုရင်ငါတို့စီကိုလာခဲ့လေကွာအေးဟုတ်ပါပြီတကယ်ကြီးဟာလာခဲ့ပဲနော်တကယ်အဲ့ဒီတော့ဒီနေ့တော့ကဘာကျော်ဘောလုံးသမား6ဦးစလုံးရဲ့ကားစုပ်တွေအကုန်လုံးကိုကားအကောင်းစားတွေဖြစ်အောင်ပြောင်းလာနိုင်ခဲ့ပြီဆိုတော့အဲဒီနေ့တော့ကတော့ဒီလောက်ပါပဲအဲ့တော့ဒီလောက်နဲ့ပဲနားကြတာပေါ့ကွာကဲဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ GTA 5ထဲမှာကဘာကျော်ဘောလုံးသမားတွေဖြစ်ကြတဲ့ Ronaldo Messi Neymar Moiseless Benzema Modric ရဲ့ကားစုပ်တွေကိုကားအကောင်းစားတွေဖြစ်အောင်လို့ upgrade လုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာအဲ့တော့ဘရိုအကြိုက်ဆုံးဘောလုံးသမားဘယ်သူလဲဆိုတာ comment section မှာလည်းမန်းခဲ့ပေးပါအောင်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတက်တယ်ဆိုရင်တော့ like လေးပေးပြီးတော့ subscribe လေးတစ်ယောက်တစ်ချန်နဲ့ခဲ့ပေးပါအောင်ခင်ဗျာကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ bye bye